အားလုံးပဲမင်္ဂလာပါ Attack on FV page ကနေညီကိုတို့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့ပြောပြသွားချင်တာတော့ကျွန်တော်ဒီနေ့ကဒီဒီပြတဲ့အန်တိုနီအာယိုလာရဲ့သူ့ရဲ့ပထမဆုံး FV ကွင်းမှာဒီပြခွင့်ရခဲ့တဲ့ပထမဆုံးမိုနာကိုနဲ့ပေါ့နော်ကျွန်တော်ရှုံးသွားခဲ့တယ်ပွဲနဲ့ပတ်သက်ပြီးပွဲပြီးတော့လည်းကျွန်တော်ပြောပြပါမယ်ပြီးတော့ဒီပွဲပြီးတဲ့အချိန်မှာပေါ့နော်ကျွန်တော်စဉ်းစားမိတာဒီဘယ်ကစားသမားတွေကိုဟိုရောင်းထုတ်တယ်လေပေါ့နော်ဘယ်ကစားသမားရောင်းထုတ်တယ်လေဘယ်ကစားသမားတွေကိုဒီအငှားချတယ်လေပြီးဘယ်ကစားသမားတွေကိုကျွန်တော်ဒီ senior line နဲ့မှာပေါ့နော်ထားတယ်လေပေါ့နော်အဲ့ဒါတွေကိုကျွန်တော်အမြင်ပေါ့အဲ့ဒါကျွန်တော်ပြောပြပါမှာဖြစ်ပါတယ်ပြီးရင်နောက်ထပ်ဒီပွဲပြီး3ချက်ပြီးသွားတော့ကျွန်တော်နောက်ထပ် main series ဒီ Athletic ရဲ့သတင်းတော့ပေါ့နော် main series ပြောထားတဲ့ report ကျွန်တော်ပြန်ပြီးတော့ပြောပြပါမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီပထမဆုံးအနေနဲ့ဒီမနေ့ကကျွန်တော်ရှုံးသွားခဲ့တယ်ဒီဟိုလာကိုတဲ့ပေါ့နော်2ဂိုး3ဂိုးနဲ့ကျွန်တော်ရှုံးသွားခဲ့တယ်ပေါ့နော်အဲ့တော့ဒီပထမဆုံးပွဲထွက်လူတွေအရာဆိုတော့ကျွန်တော်ဂိုးမနေရာမှာ Alex Back ကဒီကျွန်တော် right back မှာ Frank Paul ဒီဆန္ဒဘက်2ယောက်ကတော့ဒီဟိုပေါ့ကျွန်တော်ပန်တိုင်းနဲ့အန်ဒူဂွီနဲ့ပေါ့နော်စုံဖွားလေးနဲ့အဲ့ကောင်လေးနဲ့ပြီးရင် semi cap ဒီကွင်းလယ်မှာ2ယောက်ကတော့ကျွန်တော်ဒီ support line နဲ့ဒီ cover match ပေါ့နော်ပြီးရင်ကျွန်တော်ဒီ right wing မှာအဲ့တော့သူဒီ Kumas ပေါ့နော်ကျွန်တော်သုံးလာရတယ်ဒီအနေ attacking midfield မှာအဲ့တော့ကျွန်တော်ရော face အပြင် left wing မှာတော့ Gui cap ပေါ့နော်အဲ့တော့striker မှာတော့ကျွန်တော်ဒီ Lazada Isa ပေါ့နော်အဲ့တော့ရုပ်သူပွဲထက်လာရတယ်အဲ့တော့ကျွန်တော်ဒီပထမပိုင်းပွဲစဉ်ပထမပိုင်းကတော့ဟိုဘယ်လိုပြောမလဲကစားတာတော့တော်တော်အားရမှုရှိတယ်ပေါ့နော်ဒီ cover match နဲ့ကောင်းတယ်ဟိုဆိုင်နဲ့မစိုးဦးကောင်းတယ်ပြီးတော့ Kumas တွေကလည်းဗာဖြစ်တယ်ဗျာသူဝင်းတစ်ဖက်လုံးသူချော့နိုင်တဲ့ပုံစံမှာရှိရတယ်မနေ့ကတော်တော်ကြီးကိုအားရတယ်နော်သူချော့တာလုံးဝအားကျမှလည်းဒီကလိုက်ပြီးတော့တော့ pressing နဲ့ပေါ့နော်လိုက်ပြီးနေတယ်အဲ့ကောင်လေးကတော့ကျွန်တော်တော်တော်သဘောကျတယ်ကူတီကပိုလည်းဒီနေ့စနေရဆိုတော့ဗာဖြစ်ဖြစ်ဒီအလုံးအောင်လာရဲ့ဒီကူတီစနေရဆိုတော့သူလည်းအဆင်ပြေပါတယ်အရင်ကြီးအကောင်းကြီးမဟုတ်ပေမဲ့ဟိုအဆင်ပြေလို့တော့ကျွန်တော်ထင်တယ်ပြီးတော့ကျွန်တော်ဒီပြောရမှာအခုဒီ Alexander Isak နဲ့ Florian Wirtz ရဲ့အတွက်ပေါ့နော်ဒီတွေကတော့ကျွန်တော်ဒီအခုလာမဲ့ဒီ Premier League အတွက်ကျွန်တော်စောင့်ကြည့်ရပါပေါ့နော်သူတို့ပြောကတော့တော်တော်ကြီးကို connection မိတယ်ပေါ့နော်အဲ့တော့ Florian Wirtz နဲ့ Alexander Isak နဲ့အဲ့နှစ်တွဲကတော့ဒီမိဘတဲ့လက်ထက်မှာခြေတန်းဘယ်လိုပြောဒီခြေတန်းကနေပြလာနိုင်မှာပေါ့နော်အဲ့ဒါကိုကျွန်တော်တစ်ချက်စောင့်ကြည့်မှာဖြစ်ပါတယ်အဲ့တော့ကျွန်တော်ဒီပထမပိုင်းမှာကတော့ကျွန်တော်ဒီ Alexander Isak ကတော့16မိနစ်ပါနော်Florian Wirtz က29မိနစ်ပေါ့နော်29မိနစ်ပြောခဲ့တယ်ဒီမိုနာကိုအသင်းဘက်ကတော့ Coughlin close နေပေါ့နော်ဒီ penalty ကနေကျွန်တော်ဒီဟိုပေါ့ဘာကြီးမှန်တယ်ပေါ့နော်ဘာကြီးမှန်တိုင်းဖောင်းပေါ်ကျူးလိုက်တာပေါ့နော်ဒါပေမဲ့ဟိုအရင်ကြီးတော့မဟုတ်ပါဘူးဒါပေမဲ့တုံးမိပြီးတော့တွန်းလိုက်တာတွန်းတဲ့ဥစ္စာကိုပေးလိုက်ရပေါ့နော်ကျွန်တော်ဟိုကတော့အတိုင်းကတော့အဲ့တော့ပထမပိုင်းကျွန်တော်2-1နဲ့ပေါ့နော်ပြီးပါတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီဒုတိယပိုင်းကျတော့ကျွန်တော်ဒီဘူဒမားနေရာမှာကျွန်တော် Alex Back ကနေပါမမတက်ဆွေးဟိုထည့်လာတယ်ပြီးရင်ကျွန်တော်ဒီနောက်တန်းပေါ့နော်နောက်တန်းမှာအန်ဒိုကိုဒီဟိုကောင်လေးအန်ဒိုကွီကိုထည့်လာခဲ့တယ်နော်ကျွန်တော်ပြီးရင်59မိနစ်မှာတော့ကျွန်တော်ဒီခန္ဓာကိုနေပြီးတော့ချမ်ပါကိုထည့်ခဲ့တာပေါ့ချမ်ပါကိုထည့်တယ်ဖီလီကတ်ကိုလည်းထုတ်ပြီးတော့ကားကတ်ကိုထည့်တာပေါ့ပြီးတော့နောက်တန်းမှာလည်းကျွန်တော်ဒီမက်ကွန်နဲ့ရောဟိုပါပေါ့နော်မက်ကွန်နဲ့ယူနီပေါ့နော်သူတို့မြောက်ကိုလည်းထည့်လာခဲ့ပေါ့နော်ပြီးတော့ဟိုနဲ့ကွာမန်နဲ့တော့ဒီဆိုးစလောက်ထုတ်ပြီးတော့နော်အဲ့တော့ယူနီထည့်လာခဲ့တယ်ဒီဘက်တိုက်ဆက်အချန်ကဘူတို့ပါလည်းအကုန်ထုတ်လိုက်တယ်ထုတ်ပြီးတော့ဒီတော့ခလာမတ်တယ်ပေါ့နော်ဒါမှမဟုတ်တော့ကိုအဲ့နောက်ဝဲမှာသူအားဆော်ခဲ့တယ်ဒီ right ဝဲမှာတော့အခုကွာပေါ့နော်ဟိုဟာလေးကို right ဝဲမှာတော့သူစမ်းသုံးတာပေါ့ဗျာစမ်းသုံးတာအဲ့တော့ဒီတော့ဒီ right ဘက်မှာ Ramsey ထည့်တယ်ပေါ့နော်ကင်ပါကိုထုတ်လိုက်တယ်ပေါ့ထုတ်ပြီးတော့ဒီ Elliot ကိုထည့်တယ် Donald Best ကိုထုတ်ပြီးတော့ခြေစာကိုလည်းဒီ striker နဲ့ပေါ့ထပ်သုံးရအောင်နော်အဲ့တော့ပြပိုင်းကတော့ဘာပြောရရင်တော့ကလေးတွေဆော့တာများပါတော့ဘာလို့ဆိုတော့ကလေးတွေပေါ့ဒီနည်းတဘာရှိရဲ့လူတွေဆိုလို့ကျွန်တော်ဒီအန်တိုတို့ခြေစာတို့လောက်ပဲရှိမှလို့ကျွန်တော်ကွင်းနဲ့မှာလည်းယူနေတယ်မကောနဲ့အင်ဒီယာပေါ့နော်အဲ3ယောက်အတွဲပေါ့ဟိုဒီဘက်အဲဒုတိယပိုင်းမှာကျွန်တော်ကြည့်ရတော့ကျွန်တော်အမှန်တမ်းပြောရရင်ဒီအန်ဂိုကွာလေးကိုတော့ဒီမိုင်ဝဲမှာတော့ထားမသုံးစီကျင်တော့ဗျဘာလို့လဲမိုင်ဝဲမှာဆော့တာဘယ်လိုမှအဆင်ပြေဘူးကျွန်တော်ပေါ့နောက်ဝဲမှာတော့သူတော့ကောင်းတယ်ဗျသူ့ရဲ့ output တွေမြင်ရတယ်အဲ့တော့
သူ့ကိုကျွန်တော်မြင်တော့မသုံးသင့်ဘူးတော့ထင်တယ် right မှာလေသူတော်တော်ကြီးကိုဒီနေ့ကအဆင်မပြေဘူးပေါ့နော်ဆော့တာ$1000ဖြစ်မနေနောက်ဝင်မှာဆော့တာသူတော်တော်ကြီးကိုအဆင်ပြေတယ်အဲ့ဒါလေကျွန်တော်တို့ဒီနေရာတွေမှာလည်းတွေ့ခဲ့သေးတာဆိုအဲ့ဒါလေးတော့ကျွန်တော်အမြင်ပေါ့နော်အဲ့ဒါတော့ကျွန်တော်ထင်တယ်ပြီးတော့ဒီစတာမှုတော့လည်းမဆိုးပါဘူးသူလည်းပထမဆုံးပွဲစဉ်တော့လည်းအရင်ကြီးတော့လည်းကောင်းမနေဘူးပေါ့နော်အဲ့တော့ကျွန်တော်အဲ့လိုမြင်တယ်ပြီးရင်ဒီElliot တို့ပါလို့Elliotလည်းကောင်းမနေဘူးလေElliotလည်းမနက်ပြောpersonal မှားတယ်ပြီးရင်ကျွန်တော်မြင်တော့ဒီကောင်လမ်းမိတ်ဆောင်တယ် personal လိုက်မပေးကျွန်တော်တော့အဲ့လိုပဲခြေသားတော့နည်းနည်းပါးပါးဟိုဖြစ်သေးရပါတော့ခြေသားတော့ personal လိုက်လုပ်တယ်ဒါပေမဲ့အရင်ကြီးတော့အဆင်မပြေဘူးပေါ့ယိုနီလည်းသူလည်းကွဲတယ်မှာဒီရမြန်မာဘယ်လိုပြောမလဲမကွန်နဲ့တွေ့ရတော့ကျွန်တော်မြင်တော့သူလည်းတိုင်ပတ်တော့ပေါ့နော်စပူဆိုင်နဲ့တွဲမဆော့ရတာဆိုတော့လေသူလည်းနည်းနည်းတော့တိုင်ပတ်အရင်အကောင်းရောက်မဟုတ်ဘူးဒီကဆေးလည်းဒီပုံစံနဲ့ဆိုတော့ကျွန်တော်တော့တိတ်သဘောမကျဘူးနော်ဒီတိုင်းကောင်းမနေဘူးအသက်အရွယ်တခုလည်းရောက်လာတော့အဲ့လောက်ထိစပူပြေတယ်ကျွန်တော်တော့စပူပြေလို့ထင်တယ်အဲ့တော့ကျွန်တော်ဒီဒုတိယပိုင်းပြီးသွားတဲ့အချိန်မှာတော့ကျွန်တော်သုံးခုနဲ့ပေါ့နော်ကျွန်တော်ရှုံးသွားခဲ့ပါတယ်ဒီကပိုင်းကနည်းနည်းပဲဆိုတော့ရှုံးတာတော့ကျွန်တော်အပြစ်မပြောလို့အပြစ်သွားတယ်ရှုံးတာတော့ကိစ္စမရှိဘူးလားဘာလို့တော့ဒါထေးကြောက်ပွဲလေကြောက်ပွဲတော့ဒါဒီပြရတယ်သူရဲ့ဒီစနစ်မှာဘယ်ကစားသမားတွေအသုံးဝင်နိုင်တယ်ဘယ်ကစားသမားတွေအသုံးဝင်လို့ပေါ့နော်အဲ့တော့သူလည်းစောင့်ကြည့်ရမှာဆိုတော့သူ့ကိုလည်းကျွန်တော်အပြစ်မပြောလို့ဒါပြပထမပိုင်းတံပိုးရဆိုတော့ကောင်းတယ်ဒါပေမဲ့ပထမပိုင်းကစားသမားတွေနဲ့ဒီပဲတော့တရားဒီလုံးကျွန်တော်ဒါပြရဒီတရားဒီလုံးသွားလို့ရမရဘူးပေါ့နော်တိုင်ပေါက်ပါလေအဲ့တော့ကျွန်တော်ဒီပွဲပြီးသုံးတဲ့ချက်ပေါ့နော်ဒါနောက်ထပ်တစ်ခုကကျွန်တော်သူကပြောခဲ့တဲ့ဒီဘယ်ကစားသမားတွေတောင်းထုတ်တင်နေတယ်ကျွန်တော်မြင်တော့နောက်တော့ဘယ်ကစားသမားတွေကများတော့များတယ်အန်တိုတို့ပါပဲတောင်းထုတ်တင်ပြီအန်တိုရောင်းထုတ်တင်ပြီအင်းလေးရလည်းဘာပဲအင်းလေးရလည်းမလားပြောရဲအသေးကိုချက်တာပေါ့နော်ဒါပေမဲ့သူ့နေရာမှာတော့ရပြီတော့ support လောက်ရှိတာတော့ဒီလိုမှနေရာရောက်တော့မဖြစ်နိုင်ဘူးအဲ့တော့လက်ဖတ်တယ်ပြီလို့ကျွန်တော်ထင်တယ်ပြီးရင်ဒီကျွန်တော်တို့ခြေစာပေါ့နော်ခြေစာလည်းကျွန်တော်ရောင်းထုတ်ပြီးအဲ့ဒါခြေစာလည်းကျွန်တော်သိမကြိုက်တာဘာလို့အကောင်ကခြေစာကိုဒီဘာဘူးပြတဲ့တွေကသဘောကျကြတာမှန်တယ်ဒါပေမဲ့ဒါသူ့ရဲ့ prime time လည်းမဟုတ်တော့အချိန်ပြေမှဆိုလည်းအီတလီဒီမှာ series မှာပဲသူအချိန်ပြေဖို့ရပါတယ်ကျွန်တော်မြင်လေသူ့လည်းရောင်းထုတ်တယ်ပြီးရင်ကျွန်တော်ဒီဟိုပေါ့ဒီ Capital One ဆေးပေါ့နော် rival မှာစော့တယ်ဒီကောင်လေးလည်းဘာသာပြောရရင်ကျွန်တော်ဒီရောက်တာကြာပြီဗျကျွန်တော်လေ sorry ကျွန်တော်လက်ထက်ပေါ့နော်ကျွန်တော်လက်ထက်ဒါဝင်လူနဲ့လို့ရောက်တဲ့ပြင်ပေါ့ဒါဝင်လူနဲ့လို့ရောက်တဲ့ပြင်မှာသူခေါ်တာသူ့လည်းကြောင်းထုတ်တင်ပြီးတော့ကျွန်တော်ကမြင်တယ်ဒါကတော့ကျွန်တော်ကြောင်းထုတ်တဲ့ကစားမလို့ကျွန်တော်ထင်ဘာလို့သူတို့ရောက်ပြီးတော့ဗာတွေ့အန်တိုနဲ့ဘာပဲအီလီယောတို့ဒီသူကRamsey တို့ခြေစားတို့ကြောင်းလိုက်တာလည်းတော့နေရာလို့ဆိုရင်တော့80လောက်တော့ဗျာရလောက်မယ်လို့ကျွန်တော်ထင်တယ်အဲ့တော့နောက်ထပ်20လောက်ထပ်ဆိုင်ပြီးတော့ဗျာဝင်းလယ်မှာလိုအပ်နေတဲ့နေရာတော့ဖြစ်ဖြစ်တယ်ထင်တယ်အဲ့ဝါဒန်တို့ပါဦးပေါ့နော်အဲ့ဝါဒန်တို့ပြီး LS ကောတို့ကျွန်တော်တော့ဝါဒန်ကိုပြောကြတယ်အဲ့ဝါဒန်တို့တယောက်လောက်တော့အဲ့လိုခက်မြက်မြန်လေးဖြစ်နေတာပို့ပြီးတော့ဘယ်လိုလဲအတင်းတော့ကျိုးရှိမယ်လို့ကျွန်တော်ထင်တယ်အဲ့တော့အန်ဒိုတို့ဟောလည်းပဲရောင်းလိုက်ဗျာရောင်းဒါပေမဲ့အီလီယောလည်းရောင်းပြတယ်ဘလုံးအဲ့3-4ရောက်လောက်ရောင်းပြီးတော့အဲ့ပတ်သက်တယ်ဘယ်နဲ့တယောက်ဖြစ်မလေးဖြစ်တယ်လို့ထင်တယ်မနေ့ကဒီဘာဘက်လည်းမစိုးပါဘူးဒါပေမဲ့သူလည်းအရင်ကြီးဘယ်လိုပြောမလဲဒီတိုက်ခံစစ်4ယောက်ရဲ့အရှိမသူလည်းအချိန်လုံးကြာဘာမှမမှတ်ကြီးရပ်နေတာဘာလို့ဆိုတော့သူကလည်းဒီတပတ်စစ်မက်ဆီစစ်ကစားသမားမဟုတ်တော့လေနည်းတော့သူလည်းတိုင်ပတ်အောင်အဲ့တော့ကျွန်တော်တော့တယောက်လောက်တော့ထပ်ပြီးတော့ခေါ်တင်တယ်ဆိုတော့ကျွန်တော်ထင်တာပေါ့နော်ကျွန်တော်ယိုနီလေးတို့ပြီးကျွန်တော်ဒီဟွာတို့ဆက်ထားတဲ့ကစားသမားကျွန်တော်အမြင်ဆက်ထားတော့ကစားသမားယိုနီတို့ပြီးရင်စက်ထားရတယ်ဆိုတာဘယ်လိုပြောမလဲစီနီယာပေါ့နော်စီနီယာတဲမှာထားလို့ရပြီဆိုတော့ထားလို့ရပြီဆိုတဲ့ကစားသမားတွေကတော့ယုံဒီတို့စက်ထားတယ်လေပြီးရင်ကျွန်တော်ဒီမော်စင်တို့ပေါ့နော်အဲ့ဒါမှမပါခဲ့ဘူးမော်စင်တို့ပြီးရင်ခုမှတ်ဆိုအဲ့ကစားသမားတွေကတော့စက်ထားတယ်ဘယ်လိုပြောလဲအဲ့ဒီမနေ့ကနောက်ပိုင်းကစားခဲ့တဲ့ဒီကျွန်တော်ဒီပါတယ်ကျွန်တော်ပြတယ်ဟိုပါပေါ့အန်ဒူကွီပေါ့နော်ဒီစုံဖွားလေးနဲ့လေဩစတြေးလျသား
ဘောပါမယ်နေရာလို့ဆိုပြီးတော့နောက်ဒီဒါမဲ့ရတီကိုအားထပ်တော့အဲ့ကောင်လေးကိုကျွန်တော်ပြောရတယ်ဘာဖြစ်လို့တော့တော်တော်ကြီးကိုကောင်းတယ်သူဆော့ရတာလေအကျန်းငယ်လို့လည်းဗျာဗန်တိုင်းနဲ့တွဲဆော့ရတာငယ်လည်းငယ်ပြီးလုံရက်ကရလည်းရှိတယ်တော်တော်ကျွန်တော်တို့သဘောကျတယ်သူ့ဒီတရားဒီလောက်တက်တော့မှာဆက်ပြောမှုတော့ကောင်းတယ်သူ့အမှန်တကယ်ထက်ပြီးမြင်နေသေးတယ်ဝဲတယ်ပါလေဒါဖြစ်ပရီးမီးယားလိမှာလည်းအဆင်ပြေပဲလုပ်ထည့်တာဘာလို့ဆိုတော့အာဟိုလာသူ့ဟိုတုံးတယ်မတောင်းလျှောက်ပြီးတောင်းထုတ်ဝတ်ထုတ်ပေးတယ်အဲ့ကောင်လေးတရားဒီအလားတော့ဆော့မှာကျွန်တော်ပြောတယ်ဟိုဆက်ပြီးတော့ရှိစေတယ်နော်ဒီခက်စရဲ့ဟိုအော်တန်း squad တက်ရပါတော့ဒီလိုချင်းစီရဆက်ထားတာနှမျိုးတော့ကောင်းတာအဲ့ကောင်လေးကိုလည်းနောက်ဒီရာဒီရှေ့လာဒါမဲ့ရဒီပြီးတော့ခေါ်လာတယ်နော်အဲ့ငါးမားတွေဆက်ထိန်းထားတယ်လေဒီအဲ့စီနီယာဒီနောက်ဆိုတော့ကျွန်တော်ပြောယူနီတို့ဖူးမတ်ဆိုတော့ဒီတော့ပါတော့မော်ရီဆယ်တို့အဲ့ကောင်လေးကိုတော့စီနီယာတဲမှာနိုင်နဲ့ပေးသေးတယ်ထင်တယ်အဲ့တော့ကျွန်တော်အဲ့လိုမြင်တာပေါ့နော်ဒီအသားချတဲ့နဲ့ငါးမားတွေကတော့မက်ကွန်နယ်တို့ချမ်ပါတို့ပေါ့နော်သူတို့တော့အသားချတဲ့တယ်ထင်တယ်လည်းပြည့်ကြုံတို့သေးတယ်မကွန်နယ်နဲ့မနေ့ကဆော့တာအရင်ကြီးကောင်းနေအဲ့တော့ဟိုယူနီကလည်းတိုင်ပတ်တာပေါ့နော်ဒီလည်းဆော့ရတယ်အဲ့တော့သူတို့မြောက်တော့ကျွန်တော်မြင်တော့အသားချတဲ့တယ်ပြီးရင်တော့စောစောပြောခဲ့တဲ့ဒီအန်ဂိုဘူဝါလေးကိုတော့နောက်ပွဲမှာပဲသုံးသိနေတယ်။ဒီကနေလည်းတိလောက်ပြီလို့တော့ထင်တယ်ပေါ့။ဘာလို့ဆိုတော့ဒီပွဲတွေခြေထောက်ပွဲတော့လည်းဒီနိုင်ပွဲမှာပဲထားထားဆော့တယ်လေ။ညိုနီကလေsorry ရီယိုအန်ဂိုဘူဝါပေါ့နော် sorry ကျွန်တော်ပြောတာမှားသွားတယ်။ရီယိုလေးကိုတော့ဒီလောက်ပွဲမှာပဲကျွန်တော်သုံးသိနေတယ်။အားကြတော့ကျွန်တော်ဒီအခုပွဲပြီးသွားတဲ့အချိန်မှာကျွန်တော်အမြင်လေးပေါ့နော်ဒါလောက်တာမလောက်တာတော့ဒါသူတို့ကိစ္စပေါ့နော်မလောက်ရင်တော့ကျွန်တော်တို့လည်းနောက်ရသည်ကြရတော့တိုင်ပတ်အောင်ပါပေါ့အဲ့တော့ပထမဆုံးသတင်းသမုတ်အနေနဲ့ဒီ Athletic ရဲ့ဒိန်းပီပေါ့နော်ကျွန်တော်စောစောပြောထားတဲ့ report ကတော့ဗာလဲဆိုတော့ဒီကျွန်တော် Jeremy Jackson ရဲ့ဒီဒဏ်ရာအခြေအနေပေါ့နော်နောက်ဆုံး update ပေါ့နောက်ဆုံး update ကဒီကျွန်တော်ထင်တာတော့အရင်သူ့ဒဏ်ရာဟောင်းလို့ပဲကျွန်တော်ထင်တာပေါ့နော်ဒါပေမဲ့အခု report ရမှာတော့2 ပိုင်းဆိုင်ရာပြဿနာအသေးစားဖြစ်နေပါပေါ့အားကြောင့်သူနားယူနေတာပေါ့နော်အဲ့တော့အဲ့လိုဟိုလားလည်းအခုဒီကိုမိုနဲ့ပွဲပေါ့နော်ကျွန်တော်ဒီကိုမိုဒီ process progress ဒီပြလို့နေကိုမိုအတင်းပေါ့နော်နောက်ဆုံးခြေတန်းပွဲမှာတော့ပါဝင်လာမယ်လို့တော့သူကတော့အဲ့လိုတော့ပြောနေတာပေါ့နော်အဲ့တော့ကျွန်တော်ဒီအင်အားဒီဟောပေါ့ကျွန်တော်ဒီဇင်ဘာရောက်ရှိမှာ Rennes ကနေကျွန်တော်ခေါ်တာပေါ့နော်21နှစ်ဟောဘန်း60နဲ့ဟိုဒီမှာကိုရောက်ရှိခဲ့တယ်ဒါပေမဲ့လည်းအခုဒီတပွဲမှာမဆော့ရသေးဘူးပေါ့နော်တရားလည်းရနေဆိုတော့အဲ့တော့ပကုံးနိုင်ရပြီးတော့အခုနောက်တဲ့ဒူဘိုင်းဆိုင်ရာအသေးသားပြဿနာထပ်ဖြစ်တယ်ဆိုတော့ကျွန်တော်တစ်ချက်တော့စောင့်ကြည့်ရပါဘောနော်အဲ့တော့သူ့အနေနဲ့ဘယ်လိုလာအောင်လဲတော့မသိဘူးတရားကတော့ဒီကောင်းမအောင်မဆော့နိုင်သေးဘူးဗျာမနိုင်တော့အခုဒီဒေမီကျောက်ကလည်းမပါဘူးဂျိုးမတ်လည်းနာနေတယ်ဟိုကလည်းလီယိုနီကလည်း ACL ထိတာတော့အဲ့တော့အားကြောင့်မလဲမိုနာကိုနဲ့ပွဲမှာကျွန်တော်တို့ဒီအတိုင်းနဲ့ဟိုအန်ဒူကီကိုပဲသူထည့်တုံးခဲ့တာဆိုတော့အဲ့တော့ဒီမှာဒီကိုမိုနဲ့ပွဲကြတော့ပါမယ်လို့တော့နောက်ဆုံး update ရသည်ဟိုကျွန်တော်သိရှိတာပေါ့နော်အဲ့တော့နောက်တစ်ခုကတော့ကျွန်တော်မနေ့ကဒီပွဲနဲ့မှာကားတစ်ကြုံပေါ့နော်မပါလာခဲ့ဘူးကားတစ်ကြုံရဲ့ဒီတရားပြဿနာပေါ့နော်တရားပြဿနာနဲ့တရားပြဿနာဆိုတာတရားအခြေအနေပေါ့နော်တရားအခြေအနေနဲ့နောက်ဆုံး update သူအနာဂတ်ပေါ့နော်ပတ်သက်တဲ့ update သတင်းပေါ့နော်အဲ့ဒါတော့ဒီဟိုချင်းပြီးပဲသူ report လုပ်တာတော့ဟိုဒီလက်ရှိပွဲမနေ့ကမပါခဲ့ဘူးနော်မပါခဲ့တဲ့ပွဲကတော့သူကတော့အခုကားတစ်ကြုံကတော့ဒီရိုင်းတော့ training ဆင်းတာပေါ့နော်ဒီအန်တိုနီယာကပြောတာတော့ဒီကတော့ training ဆင်းတယ်ဒါပေမဲ့မနေ့ကဒီမိုနာကိုနဲ့ပွဲမတိုက်ခင်ဒီချင်းဒီလုပ်ပြီးတဲ့အချိန်မှာတင်မာပိုင်းနည်းနည်းဘယ်လိုပြောမေးမလားဖြစ်တယ်ပေါ့နော်အရင်ကြီးမားလည်းဖြစ်တာတော့မဟုတ်ဘူးအားကြောင့်မသူ race ယူပြီးတော့မသားခိုင်းတော့ပေါ့နော်အားကြောင့်မသူပေးနာလိုက်တာပေါ့နော်အဲ့တော့မိုနာအားလုံးလည်းသိရတာပဲကားတစ်ကြုံကကျွန်တော်အင်နာမီလာနဲ့တင်းတောက်ထွက်လာဒါပေမဲ့အင်နာမီလာဘက်ကလည်းတော့သူ့ကိုခေါ်ဖို့လုပ်တယ်နော်ပြီးတော့ဒီယာဒီကလည်းသူ့ရဲ့နောက်ဆုံးနှစ်ဖြစ်နေဆိုတော့ဟိုကျုံးကိုလက်လွတ်သွားမှာပေါ့နော်ဒီမှာမိုးနေတယ်ကျောင်းပြီးတော့အရေးတန်း90လောက်ရမယ်ဆိုရင်လက်လွတ်သွားမှာကျွန်တော်အဲ့တော့ကျွန်တော်စောင့်ပြပါနော်သူ့အချိန်လေးလည်းရိုင်းဟိုလိုပြော stable မဖြစ်ဘူးဗျအဲ့တော့သူ့ရောင်သူ့လည်းခက်ရောင်ဆိုတော့ကျွန်တော်အဒါဝါတန်တို့ပါလို့တော့ကောင်းလို့ပေါ့ဗျဟိုအခုဒီတောင်းထားတဲ့ငွေနဲ့ပြန်ပြီးတော့ခေါ်ပြီးတော့ရပြီလို့ထင်တာပဲဘာလို့ဆိုတော့ကားတင်ညုံတန်းနဲ့တော့45 50လောက်ရရဲ
အဲ့ဒီတော့လည်းအနည်းဆုံး30လောက်တော့ရနိုင်တယ်ကျွန်တော်ဖြစ်တယ်အဲ့တော့နောက်ထပ်အဲ့အန်ဒိုတို့ခြေစာတို့ထပ်ရောက်လိုက်တော့ဒါဆိုကျွန်တော်ဒီလက်ဝါဒန်တို့မဟုတ် LS ကောပေါ့နော်အဲ့နှစ်ယောက်တော့ကျွန်တော်နှစ်ယောက်တည်းကတယောက်ကိုတော့ဟိုလိုတော့ရပြီလို့ကျွန်တော်ထင်တယ်အဲ့တော့ကျွန်တော်အဲ့လိုပဲကြောင်းရွှေအဲ့လိုတော့ဖြစ်စေချင်တယ်ပေါ့နော်ဒါပေမဲ့ဘာဘူးဒီပိုင်ရှင်တွေကတော့ဘယ်လိုတော့လုပ်နေတော့မသိဘူးဟုတ်ကဲ့ဒါကတော့ကျွန်တော်အခုဒါလီဗာပူးနဲ့ပတ်သက်တယ်ပေါ့ဟောပြီးတော့ကျွန်တော်ပြောဖို့မေ့နေရပါတယ်အခုကျွန်တော်ကျွန်တော်တို့ရဲ့ကစားသမားတစ်ပေါ့နော်ဘာစီလိုနာကစားသမားတစ်ကအခုဒီဆေးဆက်မှုခံယူနေတယ်လို့ပြောခံယူသွားပြီလို့ပြောတယ်အခုဖတ်ကြည့်တင်တာလေအခုမကြခင်ကျွန်တော်တို့ဒီနေ့ညလောက်ဆိုရင်တော့ကျွန်တော်ထင်တာသူ့ကိုမိတ်ဆက်တော့မယ်ကျွန်တော်ဒီ page ကလည်းလေ page ကလည်းသူ့မိတ်ဆက်တော့မယ်လို့ထင်တယ်ဒီပေါ့အာရာဟိုပေါ့နော်ဒါပေမဲ့နည်းခေါ်ခတ်တယ်လို့အာဟိုကျွန်တော်အခုဒီပြီးတဲ့ခေါ်ပြီးတဲ့ခေါ်ကိုတရားဒီအသားပြီးတဲ့ခေါ်ကိုပေါ့နော်အဲ့တော့အကယ်ပြီးတဲ့ခေါ်ကိုဆိုရင်ဒီလို55လည်းခေါ်ဝင်ရှိမယ်ဟိုမဖြစ်မနေတော့ခေါ်မှာတော့မဟုတ်ဘူးနော်ပြီးတော့ကျွန်တော်ဒီလီဗာပူးကဒီအခုဒီသူ့ရဲ့ဒီလာစာအုပ်လီဗာပူးဘက်ကနေပြေဝပေးချရမှာအဲ့တော့အဲ့ဒါမှဟိုဒီဆောင်းထဒီညလောက်ဆိုတော့သူ့မိတ်ဆက်လောက်ပြီးတော့ထင်တယ်ဟိုဆေးစစ်နေပြီဆိုတော့လေဆေးစစ်လို့ပြီးပြီလို့တော့ပြောတယ်ကျွန်တော်စစ်တယ်အဲ့တော့အဲ့ဒါမှတော့ကျွန်တော်အားရဗျာဟိုစနမမှာလုံလာတော့လေသူသွားပါဘောနော်ဘာဖြစ်ကျွန်တော်တော့အရင်တော့ကလာသမားကိုကျွန်တော်တနေ့ကပြောတဲ့ဗီဒီယိုတွေပဲကျွန်တော်ကတော့အရင်တော့မကြိုက်ဘူးဒါပေမဲ့စပတ်တိုင်းရလို့တော့လေဆိုသူ့ရဲ့အရင်တော့ဘယ်လိုပြောမလဲသူစပေါ်တဲ့အချိန် PK နဲ့ပေါ့နော်သူတွဲတဲ့အချိန်တော့သူကအဲ့လို parent သူနဲ့တွဲမဲ့လူသူ့ကို command ပေးမဲ့လူရှိမှဆိုတော့သူကတော့တော်တော်ကြီးကိုကောင်းမယ်လို့ကျွန်တော်ထင်တယ်ပေါ့နော်သူ့ရဲ့ဖန်တိုင်းပေါ့နော်ဖန်တိုင်းနဲ့သူတွဲဆော့ပါဆိုတော့ဖန်တိုင်းသူ့ကိုကောင်းမှုပေါ့ဟိုပဲဘယ်လိုလဲ command ပေးနိုင်မယ်ဆိုတော့အဆင်ပြေလာနိုင်မယ်လို့တော့ကျွန်တော်ထင်တယ်ကျွန်တော်ကတော့အရင်တော့သူမကြောက်ဘူးနော်ဘယ်လိုပြောမကြောက်ဒီဥရုကွေသားဗျရှေ့ထဲမှာဟိုဟာတာအနေနဲ့ရှေ့ထဲမှာဆိုဒါဝင်လို့နဲ့ပေါ့ဗျနောက်ထဲမှာဆိုရင်ဒီနောက်ထဲမှာဆိုဒီဟိုပေါ့အာရာဂိုပေါ့အဲ့လိုပေါ့ဟာတာပါတော့ဗျဒါဝင်လို့နဲ့လေသတိရလို့ဟုတ်ကဲ့ဒါတော့ကျွန်တော်အခုဒီပေါ်ဦးနဲ့ပတ်သက်တဲ့ဒီပြောင်းရွှေ့တဲ့တင်းတွေပြီးရင်ဒီပွဲပြီးသုံးသက်ချက်နဲ့ကျွန်တော်အမြင်ပေါ့နော်ပေကနာမှာရောင်းထောက်အောင်အဲ့ဒါပြီးရင်ဒီ Atlanta ရဲ့ Jane Period ကျတော့ပေါ့နော်အဲ့ဒါတွေကိုကျွန်တော်ပြောပြအောင်တင်းတွေကိုကျွန်တော်တင်ဆက်သွားပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်ဗီဒီယိုလေးကိုတိုက်နေတဲ့ဆိုရင်ကျွန်တော် attack ကို MV ဆိုတဲ့ဒီကျွန်တော် Facebook YouTube တော့စတဲ့ဒီ page တွေကိုကျွန်တော် like and follow subscribe တွေလုပ်ကြပေးပါလို့တောင်းဆိုပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျကျွန်တော်နောက်ထပ်ဗီဒီယိုတွေမှာလည်းဒီဘာလို့တည်းထပ်တက်လာဆိုတော့အကောင်းဆုံးတင်ဆက်ပါမယ်အားလုံးကျေးဇူးတင်ပါတယ်